အားလုံးပဲမင်္ဂလာပါညပုံမြင့် channel မှာကြိုဆိုပါရစေဒီနေ့မှာတော့ဇာကြီးတကုံရွှေများရေးသားထားတဲ့လောက်လန်းတပွဲဝိညာဉ်တွဲဆိုတဲ့ဗရလောကဝိထုတိုလေးကိုဖတ်ပြပေးကြပါမယ်တက်ရှိတတဝါမှန်သမျှကပရိသေနေခြင်းနဲ့ကင်းကွာရေးမရကြည်ပရိသေနေခြင်းမှာတစ်ဥပပတ်ပရိသေဟု၍ယခင်ဘဝကဝိညာဉ်ချုပ်သည်နှင့်တပြိုင်နက်နတ်ပြမပိတ္တာများကဲ့သို့နောက်ဘဝတွင်ဘွားကနေမမမမရုပ်တရံဖြစ်ပေါ်လာခြင်းနှင့်တန်တေတဇပရိသေဟု၍အညိကိုဆွဲ၍အလွန်သိငယ်သောဂလက်စီတစ်ခုမှတဖြည်းဖြည်းကြီးထွားလာရသည့်ဘိုးလောက်တို့ကဲ့သို့ပရိသေမျိုး3အနဇပရိသေဟု၍ကြံ့ငှက်စသည်တို့ပေါက်ဖွားရသကဲ့သို့ဥအခွန်မှပေါက်ဖွားသောပရိသေမျိုး4လူခွေစသည်တို့ကဲ့သို့မိခင်ဤတဲ့အိမ်မှပေါက်ဖွားရသည့်ဇာလာဘုဇသို့မဟုတ်ကပ္ပတေယကပရိသေမျိုးဟု၍လေးမျိုးပိုင်းခြားလျက်ရှိလေသည်ထိုပရိသေလေးမျိုးအနက်ပထမဥပပပရိသေမှတပါကျန်သုံးမျိုးတို့မှာကျွန်ုပ်တို့လောကတွင်တွေ့မြင်ရသောပရိသေမျိုးများဖြစ်လေသည်ဒုတိယအမျိုးအစားများဖြစ်သောတန်တေတဇပရိသေမှယခုမျက်မြင်အညှိမှဖြစ်သည့်ဘိုးလောက်များသာမကရှေးအခါလူများပင်တန်တေတဇပရိသေမျိုးဖြင့်ပေါက်ဖွားနိုင်ကြောင်းရှိချမ်းကံများတွင်ကျွန်ုပ်တို့တွေ့ရ၏မကြီးပင်မှဖွားသောစိန်သမာနသရုပ်သမီးကြာဘူးမှဖွားသောဗရုံမဒေဝီဝါးတွင်တရေတဲခဲ့သောဝေလူဝတီမင်းသမီးတို့ဖြစ်လေသည်ဥပပပရိသေကိုထပ်မံစဉ်းစားကနတ်ပြမပိတ်တာတို့ကဲ့သို့လူတို့တွင်မဖြစ်နိုင်သလောဟူသောအချက်တွင်မြည်သည့်ဤနှင့်မြဖြစ်နိုင်စရာအကြောင်းမရှိဖြစ်နိုင်သည်ဟု၍လည်းမကြဘူးကြီးသို့သောလူဤကိုခန္ဓာအိမ်내သို့အခြားဝိညာဉ်တစ်ခုသည်စေပညာအစွမ်းကြောင့်တော်လကောင်းအခြားကြောင့်တစုံတရာကြောင့်တော်လကောင်းဝင်ရောက်နိုင်ကြောင်းကိုမူရံဖန်ရံခါကျွန်တော်တို့ကြားဘူးလေသည်ဒေခြင်းအကြောင်းကိုစဉ်းစားလျင်ဝိညာဉ်သည်တခါတည်းပျောက်ွယ်ချုပ်ငြိမ်း၍မသွားဘဲအခြားဘဝတည်းတစ်ခုသို့ပရိသေအဖြစ်ဖြင့်တွားရောက်ဆွဲကပ်ခြင်းမျှသာဖြစ်လေသည်တို့ဖြစ်၍ဘဝတစ်ခုနှင့်တစ်ခုမှာအလွန်နှိုင်းဆိုင်မဲမောင်လာသောကြောက်ကြီးတစ်ခုသို့ရောက်သောအခါအခြားဘက်ကန်းတွင်ဖြစ်ပျက်ခဲ့သည့်မိမိဘဝဟောင်းမှအဖြစ်ပျက်တို့ကိုပြန်လည်ပြောဆိုနိုင်လေသည်ဥပမာအားဖြင့်အိမ်မက်မက်ရာမှဖြက်ကနေလန်လို့သောအခါအိမ်မက်ထဲတွင်ရေးရေးမြထင်ခဲ့သည့်အကြောင်းအရာတို့ကိုပြန်ရေးသတိရတကယ်တို့ပင်သည်ဒုရိယကဘာစစ်ကြီးပစ္စရန်ကုန်မြို့မှ48နာရီအတွင်းထွက်ခွာသွားရန်အမိန့်ထုတ်ပြန်ထားသည့်နေ့ကနာနဲ့ဆော့ဆော့အချိန်တွင်လူ150ခန့်ပါသည့်စစ်တပ်ကလေးတတက်သည့်အင်္ဂလိပ်ကပ္ပိန်တယောက်အုပ်ချုပ်ကမင်္ဂလာတုံမှပြည်ပတ်သို့ဆုတ်ခွာလာလေသည်စစ်သားများမှာအများအားဖြင့်ကောရခါလူမျိုးများဖြစ်ကြ၍မြမလူမျိုးလူ20ခန့်ပါဝင်လေသည်အင်္ဂလိပ်တို့သည်အိန္ဒိယပြည်အထိဆုတ်ခွာမိကိုသိတော်လဲကောရခါစစ်သားများသည်ကျိုးနှွန်ယူသေးစွာလိုက်ပါလာကြ၏သို့သောမြမစစ်သားကလေးများမှာယခုစစ်သည်မိမိတို့မြမပြည်ကြီးအားကျွန်တွင်းမှလွတ်စေရန်ဖန်တီးလာသောစစ်ဖြစ်သည်ဟူ၍ယူဆသည့်အတိုင်းဂျပန်တို့ဘက်မှဝင်ရောက်တိုက်ခိုက်လိုသောစိတ်များတဖွာဖွာပေါ်ပေါက်ကလန်းခုလမှထွက်ပြေးရန်ကြံစည်လျက်ရှိကြကုန်၏ဤသို့ဖြင့်လဗရန်မျိုး၏အပြင်ဘက်ကားလမ်းဖြစ်သောကျွန်းရွာကလေး၌တပ်စခန်းချနေသည့်အခါမြမစစ်သား5ယောက်တို့သည်လက်နက်များနှင့်တကွာတိတ်တဆိတ်ထွက်ပြေးကြလေသည်သို့သောစစ်တပ်မှအထက်မြမပြည်သို့ရောက်လျင်ရုတ်သိမ်းအံဆဲဆဲဖြစ်နေသည့်ဖြင့်တကြောင်စစ်၏အခြေအနေကိုထောက်ထားသဖြင့်လေကပ္ပိန်သည်ပျောက်ဆုံးသောစစ်သားများကိုတစုံတရာလိုက်လံရှာဖွေခြင်းမပြုဘဲစုံမြဲဆုပ်ခဲ့၏တို့တို့ထပ်ပြီးတော့စစ်သား5ယောက်ထဲတွင်နေသားမောင်ရွှေလေးဆိုသူတယောက်ပါဝင်လျာမောင်ရွှေလေးသည်၃ရက်မြတ်တောထဲတွင်ပုံအောင်နေပြီးနောက်လူဝက်လဲကလက်ပဒန်းမျိုးသို့လာခဲ့လေ၏ထိုအချိန်မှာတိုင်းပြည်ဗယုတ်ပရက်ဖြစ်နေသည့်အချိန်ဖြစ်၍မောင်ရွှေလေးသည်ထမင်းဆိုင်တဆိုင်၌အခကျင်းငွေပေး၍ထိုထမင်းဆိုင်၌ပင်တလာကိုတရင်နေထိုင်ခဲ့၏ထို့နောက်ခေကြီးသည်တဖြည်းဖြည်းပြောင်းလဲလာတော့၏ဂျပန်စစ်တပ်နှင့်မြန်မာစစ်တပ်တို့သည်ရန်ကုန်မြို့ကိုတင်ပိုက်မိတော့၏မကြာမီအင်္ဂလိပ်ကုန်ပစ္စည်းများတဖြည်းဖြည်းရှားပါးလာရာအင်္ဂလိပ်ငွေဆက်ကူများပျောက်ကွယ်သွားတော့၏ဒေါက်တာဘာမော်အစိုးရအဖွဲ့သည်ဒိုင်းပြည်ကိုအုပ်ချုပ်ကာ BIA အဖြစ်သို့ကူးပြောင်းလာကြ၏ထို့အခါယခင်ကဗယုတ်ပရက်ဖြစ်ခဲ့သောဒိုင်းပြည်သည်အတော်ပင်ငြိမ်းဝှေ့ပြည်ပြားလာတော့၏မြို့တိုင်းမြို့တိုင်း၌ယာယီအုပ်ချုပ်ရေးအဖွဲ့များကိုဖွဲ့စည်းကြ၏ဂျပန်စစ်တပ်များသည်မျိုးတိုင်းရွာတိုင်းနေရာအနှံ့ပြားစခန်းချလျက်ရှိနေကြပြီးလျှင်ဒိုင်းပြည်အတွက်အသက်ကိုစွန့်မီတားကောင်းရည်တနာများဖြစ်ကြသောမြန်မာစစ်သားများကိုအများပြားတွေ့ရတော်၏
ထိုအခါမိမိတို့အိုးအိမ်များကိုစွန့်ရီထွက်ပြေးခဲ့ရသောလူများသည်အချို့မိမိတို့အရက်ဒေသသို့မပြန်ဘဲရောက်ရာအရက်၌ပင်လောက်ကန်ရှာဖွေကစားတောက်လျက်ရှိကြ၏အယောင်အဝယ်များသည်နေရာတိုင်း၌စီကားလျက်မိရထားများသည်လည်းဖြစ်သမျှတွဲများစက်ကောင်းများဖြင့်ပြန်လည်ခုံပေါင်းလျက်ရှိကြ၏မော်တော်ကားများသည်လည်းတမျိုးမှတမျိုးကူးတန်းကကုန်ပစ္စည်းများကိုတည်ဆောင်၍သွားကြ၏လာကစားများထက်ကုန်တယ်အလုပ်ကိုလုပ်တော်သူများသည်စည်းပွားလမ်းဖြောက်လျက်ရှိကြ၏ရင်းကဲ့သို့စည်းကြီးဖြစ်နေသည့်အတွင်အတော်အတန်ခစ်ပြန်၍ကောင်းလာသောအချိန်တိုင်းမောင်ရွှေလေးသည်အခြားသူများကဲ့သို့ကုန်စည်ကူးတန်းရောင်းဝယ်ရေး၌လည်းမကြွန့်ကျင်သဖြင့်လက်ပန်းမျိုးရှိအုပ်ချုပ်ရေးအဖွဲ့တွင်တာမန်စည်းရေးကလေးအဖြစ်နှင့်ဝင်ရောက်လုပ်ကံလျက်ရှိလေသည်စည်းဤဘေးဒဏ်ကြောင့်တင်းရှောင်ထွက်ပြေးကြရကုန်သောတိုင်းသူပြည်သားများကမိမိတို့နေရဇာတိပင်မဟုတ်စေကမူအကြောင်းအားလျော်စွာနေထိုင်ကြရကုန်၏တနေ့တနိုင်မောင်ရွှေလေးသည်ပြည်ရထားသို့လိုက်ရန်ဧည့်သည်တယောက်အားလိုက်ပို့စဉ်ယထားပေါ်တွင်ပြည်မျိုးသားမောင်ထွန်းရွှေဆိုသူနှင့်တွေ့ရဓမျိုးရဲနေထိုင်သူများသည်အခြားတရက်တရွာ၌တွေ့ဆုံမိကြသောအခါအလွန်ခင်မင်တတ်သည့်အတိုင်းမောင်ရွှေလေးသည်15မိနစ်ခန့်ယထားဆောင်နေသည့်အချိန်တွင်စကားသမီးပြောရန်မောင်ထွန်းရွှေအားလက်ဖက်ရည်ဆိုင်တဆိုင်သို့ခေါ်ခဲ့လေ၏လက်ဖက်ရည်နှင့်မုံများကိုမှားထားပြီးနောက်မောင်ရွှေလေးသည်ပြည်မျိုးတို့မရောက်ခဲ့သည်မှာ6နှစ်ကျော်9နှစ်ခန့်များရှိနေပြီဖြစ်သဖြင့်လူများတကွဲတပြားစီရှိနေသည့်အကြောင်းမှစ၍ပြည်မျိုးမှမိတ်ဆွေတင်ကဟများအကြောင်းများကိုမေးမြန်းလျက်ရှိလေ၏မောင်ထွန်းရွှေဒါထက်ပြည်မှာကိုရွှေလေးရဲ့ဆွေမျိုးတွေရှိသေးလားအရင်ခြားတဲ့ကတော့မရှိပါဘူးကိုထွန်းရွှေအမေကြီးလည်းကျွန်တော်စစ်ထဲမလိုက်ခင်ကလေးတွင်မဲဆုံးသွားရှာတယ်ဟုတ်တယ်လေကျွန်တော်အသိသားပဲနိုးပင်မဲ့အမေဘက်ကတော့တူမတဝန်းခွဲတော်တယ်မမနင်းဆိုတာတော့ရှိတယ်အရင်ကဈေးကြီးရဲ့အပြင်ဘက်တန်းမှာဆက်ချုပ်တယ်အော်ဒေါ်နင်းဒေါ်နင်းသိပြီခမည်းနဲ့ဘာတော်တယ်လဲအမနဝန်းခွဲလောက်တော့တော်တာပေါ့ဗျာအခုဘာလုပ်နေတယ်လဲမပြောတတ်ဘူးသူကကျွန်တော်တို့ထက်နည်းနည်းကြီးလို့ကျွန်တော်တို့ကဒေါ်နင်းလို့ခေါ်တယ်သူ့အကြောင်းခမည်းမကြားသေးဘူးလားမကြားသေးပါဘူးဗျဘီကိုလည်းမရောက်သေးဘူးဒီမှာပဲကုတ်နေတာပဲသွားစရာကလည်းအကြောင်းမရှိပဲကိုထွန်းရွှေရဲ့ဟုတ်တာပေါ့လေကျွန်တော်တို့ကသာအကုန်သေးဆိုတော့ပြည်နဲ့ရန်ကုန်အေဦးနဲ့ကျန်းပင်ဖြစ်နေတာပဲတလားကိုအနည်းဆုံးနှစ်ခေါက်သုံးခေါက်ရောက်တယ်ဒါထက်မမနေအကြောင်းပြောစမ်းပါဦးဒေါ်နဲ့အိမ်အောင်ကြာသွားပြီဗျပြည်မှာဘုံနေပါတယ်ကြာလာတော့သူတို့ကပရိကုန်းကိုပြေးတယ်ဒါနဲ့ပရိကုန်းကမြေပိုင်ရှင်တယောက်နဲ့အကြောင်းပါသွားတဲ့လူကြီးကမုတ်ဆိုးဖို့ပင်စင်စားကြီးဆိုထင်ပါရဲ့ဗျဝတ်ပုတ်တို့အင်းမတို့မှာမြေတွေအများကြီးရှိတယ်ဆိုပဲအသက်ကတော့မနှင်းထက်ကြီးတာပေါ့လေနိုးပင်မဲ့လူကြီးကပတ်စံချမ်းသာတယ်။ဒါနဲ့ဝက်ပုတ်ကခြံကြီးတစ်ခြံထဲမှာတွားနေတယ်လို့ကြားရတယ်။ကျုပ်တို့အရက်ထဲကကိုစိန်တို့ပေါင်းတယ်တွားတော့ကတော့တွေ့ခဲ့တဲ့ကိုရွှေလေးရဲ့။ဗျာကြားရတာဝမ်းသာပါတယ်။အခုလိုခေကြီးမှအားလုံးကြမ်းကြမ်းမှမှရှိကြရင်ပြီးတာပဲ။ဒါပေါ့ဗျာ။ကဲတွားကြအောင်ပါပဲ။ရထားထွက်ချိန်နီးနေပြီ။ခမရကဒီမှနေရတာပြောရဲ့လား။မိတ်ဆွေနှစ်ယောက်တို့ဒီစကားတပြောပြောနဲ့မေးရထားရှိရသူတဖြည်းဖြည်းလျှောက်ရီလာခဲ့ကြလေသည်။ပြောတယ်လို့မဟုတ်ဘူးကိုထွန်းရွှေရဲ့ကျွန်တော်လဲကုတ်မိကုတ်ရနေတော့တာပဲဘဲမှလည်းမရောက်ဘူးဟုတ်ပါရဲ့ဗျာခမရလဲတိတ်နေနိုင်တဲ့လူတယောက်ပဲပြီးကိုများတစ်ခေါက်တလေတောင်လာခဲ့ရောပေါ့ကျွန်တော်တို့လဲအရှိသားနဲ့လေတစ်ခေါက်တော့ရောက်အောင်လာခဲ့ဦးမှာပေါ့ခမရမစီကောအလဲဖက်သွားပါအောင်လားဟုတ်ကဲ့သူနေတဲ့နေရာတည်ရမှာပဲသွားဦးမယ်ဝတ်ပုတ်ကိုဘဲဘူးတာကဆင်းရတယ်လေပရီးကုန်းကဆင်းပြီးမြင်းလဲကလေးနဲ့သွားရင်ရောက်တာပေါ့ဗျာ3-4မိုင်လောက်ဝေးတာပဲကိုင်းကိုင်းသွားပြီတော့ကိုထွန်းရွှေတွေ့ရတာဝမ်းသာတပြားအချိန်ဒီ3လမြကြာသွား၏နောက်တနေ့နိုင်မောင်ရွှေလေးသည်ပြည်မျိုးသို့အသွားတွင်6နှစ်ကျော်9နှစ်ခန့်မြကွဲနေသောအမနှဝင်းခွေမနှင်းအားတွေ့ရန်ပရိကုန်းဘူတာတွင်ဆင်းခဲ့လေ၏ဘူတာကလေးမှာအတက်အစင်းနေပါသောဘူတာကလေးဖြစ်သဖြင့်မိရထားဆိုင်သောအချိန်မှာညနေ9နာရီခန့်ပင်ရှိနေလေပြီမောင်ရွှေလေးသည်ဘူတာရုံအနီးတွင်ရောင်းသောမြမထမင်းဆိုင်တဆိုင်သို့ဝင်ပြီးလျှင်ထမင်းတပွဲကိုမှာ၍စားရင်ဆိုင်ရှင်မိမကြီးအားဝက်ပုတ်ရွာသို့သွားရန်ဒိုအချင်းတွင်မင်းလေးကလေးတစ်စီရနိုင်ပါသလားဟုမေးရာမိမကြီးကဈေးဘက်သို့လက်ညှိုးညွန်လျက်နောက်ဆုံး6နာရီအထိရနိုင်ကြောင်းသို့သောအခြားခရီးသည်များမရှိဘဲမိမိတယောက်တည်းသွားရမည်ဆိုကမင်းလေးကကိုငါးချက်ပေးရမည်ဖြစ်ကြောင်းနှင့်ပြောဆိုရာမောင်ရွှေလေးလည်းထမင်းစားပြီးသည့်နောက်ဈေးဘက်သို့ထွက်လာခဲ့လေ၏ထို့နောက်အခြားခရီးသည်များမတွေ့ရသည်နှင့်အတင်တွေ့ရသောမြင်းလေတစည်းကိုငါးချက်ပေး၍ငှားရမ်းပြီးသောဝတ်ပုတ်ရွာကလေးသို့မောင်းနှင်စေ၏ပရိကုန်းဘူရာမှထွက်လာခဲ့သောအခါမြင်းလေသွားရာလမ်းကလေးသည်အတော်ပင်တာယာလျက်ဝဲရတစ်ဖက်တစ်ချက်ရှိလဲခွင်းများသည်လည်း
ဝင်လူသေးသောနေရောင်တွင်များသိမ်းရောင်အစင်းကဲ့သို့ရှိနေ၏။လောင်ကြီးရွာမှလွန်သောအခါထန်းပင်များသည်လမ်းတစ်ဖက်တစ်ချက်တွင်ဂျိုးကြားပေါက်ရောက်လျက်ဂျုံပုံများသည်လည်းလမ်းဘေးနှင့်ဆက်ဆက်လျက်ရှိသောတောဆက်ကလေးများတွင်ကွက်တီကကြားပေါက်ရောက်လျက်ရှိလေသည်။အရှိတ်သို့ရှုမြော်၍ကြည့်သောအပြာနုရောင်ကောင်းကင်ကိုနောက်ခံထားလျက်ခက်ရီးရီးမှမြင်ရသောအရှိယုံးမှတောင်တန်းကြီးများသည်၎င်းအနောက်ဘက်တွင်အပြာရောင်ဖြင့်အတော်နီးကပ်စွာမြင်တွေ့ရသည့်ပဲခူးယိုးမှတောင်တန်းကြီးသည်၎င်းတာယာသောရှုမြော်ကင်းများကိုဖြစ်စေ၏။ယိုးမှတောင်၏အနောက်ဘက်တောင်ဆွဲတွင်ဝင်လူသေးသောနေတချမ်း၏ရောင်ကြီးများသည်တစ်ပင်ပေါ်သို့ကျရောက်ကာလှဲလန်းကလေးပေါ်၌အရေးများကိုထင်စေ၏။မောင်ရွှေလေးစည်းလာသောမြင်းလေးကလေးသည်ခက်မှန်မှန်သွားလျက်ရှိလေသည်။မြင်းလေးသမားသည်လူရွယ်တယောက်ဖြစ်၍စေဘောလေးတူကိုပါဇက်တွင်ကြိုက်ကာဒေကွေချိနေနေသောမြင်းကလေးကိုမကြာခဏကြာပွတ်တံပေးကာခက်မှန်မှန်နှင်လျက်ရှိ၏။ဘယ်နဲ့လဲဗျတော်တော်နီးပြီလားမြင်းလေသမားတမိုင်လောက်တော့လူသေးတယ်ဟိုရှိကကွေလေးကြော်ရင်တော့ရွာကိုမြင်ရပါပြီဇရာကဘသူအိမ်သွားမှလဲယောက်ျားနမေတော့မသိဘူးဗျသူ့မိမကမနှင်းနဲ့ပြည်မျိုးကစစ်ပြေးပြီးလာရင်အိမ်အောင်ကြနေတာမနှင်းမနှင်းကျွန်တော်သိတယ်မနှင်းလားမပြောတတ်ဘူးခမည်းသိတယ်မနှင်းကဘလို့ပုံသဏ္ဍာန်လဲပြောစမ်းပါဦးအသက်30ကျော်လောက်ရုပ်ကသနာကမာအသားလက်လက်ခတ်တောင်တောင်အရင်ကပရိကုံမှနေတယ်ဟုတ်ပြီဗျို့ဟုတ်ပြီသူတို့အိမ်ကိုသွားမလို့ဗျမနှင်းကကျွန်တော်အမနှစ်ဝန်းခွဲလောက်တော့တယ်အဲ့ဒီမနှင်းကိုတော့ကျွန်တော်သိပါတယ်သူ့ယောက်ျားကပစ္စည်းအတော်ချမ်းသာတယ်အသက်ကြီးပြီးတော့သူတို့နေတဲ့ခြံကြီးကချောင်းပေးမှအကျဲကြီးပဲအဲ့ဒီအိမ်ရောက်အောင်ပို့ဗျအိမ်ရောက်အောင်တော့ပို့လို့မဖြစ်ဘူးဇရာသူတို့အိမ်ထိမြင်းလည်းမပေါက်ဘူးတရားထိန်နာမှာထမင်းဆိုင်တစ်ဆိုင်ရှိတယ်အဲ့ဒီထမင်းဆိုင်ရှိမှဇရာဆင်းပေတော့ထမင်းဆိုင်ပေးလန်းကြကမြောက်ဖက်တဲ့တဲ့ချောင်းကလေးအတိုင်းတစ်ခေါက်လောက်ဇရာလျှောက်သွားရင်သူတို့ခြံကြီးကိုတိုးမိတာပဲခြံစည်းရိုးတော်တော်မြင့်မြင့်ခတ်ထားတာဒီနေရာမှာသူတို့ခြံအမဲရှိတယ်အင်းဗျာဒါဖြစ်လဲခမည်းပြောတဲ့ထမင်းဆိုင်ရှိပဲချခဲ့တာပေါ့သူတို့ကခြံမှာဘာလုပ်တယ်လဲသူ့ယောက်ျားကမြင်းမွေးတယ်ဇရာရဲ့မြင်းနေမှာအကောင်20အဆိပ်ရှိတယ်အခုနေအခါတကောင်ကို1500ရတာပေါ့ဒို့တို့ပြောဆိုလျက်ရှိစဉ်မြင်းလေကလေးမှာလဲလမ်းမှာတာလမ်းပေါ်သို့တက်ပြီးလျင်လဝဲဘက်သို့တက်တဲ့ချိုးပြီးနောက်ဝက်ပုတ်ရွာထဲသို့ဝင်လာလေ၏မြင်းလေပေါ်မှာဆင်းခဲ့ပြီးလျင်မောင်ရွှေလေးသည်တရားထိတ်ရှိထမင်းဆိုင်ကလေးထဲသို့ဝင်ခဲ့လေ၏ဆိုင်ကလေးမှာနေဝင်းဤတယောအချိန်ဖြစ်၍လူများရှင်းလင်းလျက်ရှိရာဆိုင်ရှင်အဖိုးကြီးအားပရိကုံမှာမနှင်းနေထိုင်သောခြံသို့သွားရလမ်းကိုမေးမြန်းလျက်ရှိလေ၏။မောင်ကဘာတူလဲ?ကျွန်တော်ကလက်ပတန်းကပါခင်ဗျာ။အခုကျွန်တော်မေးနေတဲ့မနှင်းဆိုတာကကျွန်တော်အမနှစ်ဝန်းခွဲတော်ပါလေ။ဟော်ရီအိမ်ဘေးကလမ်းကလေးအတိုင်းမြောက်တဲ့တဲ့ကိုလျှောက်သွားပြီတော့ခြံကြီးကိုတွေ့လိုက်မယ်။သူ့ယောက်ျားကဦးချစ်တောင်းနဲ့အသက်တော်အတော်ကြီးပါပြီ။သူတို့ကမြင်းနေအကြီးအကျယ်မွေးပြီးရောင်းစားတယ်။ခုနေအကာ1500-2000အနည်းဆုံးရတာပေါ့။ဂျပန်စစ်ဗိုလ်တွေကတော့သူ့ခြံထဲကမြင်းတွေကိုလာလာဝယ်ကြတယ်။ဂိုင်းဂိုင်းကတူသွားပြီးတော့မိုးချုပ်နေမယ်။မောင်ရွှေလေးသည်ထမင်းဆိုင်အဖိုးကြီးအားကျေးဇူးတင်စကားပြောပြီးလျှင်ချောင်းပေးရှိလူသွားလမ်းကလေးအတိုင်းမြောက်ဘက်သို့နှစ်ဖာလုံခန့်ရှောက်မိသောအခါအလွန်ကျယ်ဝန်းသောခြံတစ်ခြံ၏ဝင်းတကားဝါသို့ရောက်လာခဲ့လေ၏။ဝင်းတကားမှာပိတ်ရထားသဖြင့်မောင်ရွှေလေးသည်အော်ဟစ်အတန်ပြူရာပထမ၌ခွေးဟောင်တန်များကြားရပြီးနောက်ဝင်းတကားစီသို့လူကြီးတယောက်ခက်မှန်မှန်လျှောက်လာသည်ကိုမြင်ရလေ၏အချိန်မှာ6နာရီခွဲများရှိပြီဖြစ်တော်လဲနေသာသောစက်တင်ဘာလ၏ညနေချမ်းဖြစ်သဖြင့်အလင်းရောင်မပြောက်တတ်သေးချေလူကြီး၏လက်ထဲတွင်ကြာပုတ်တစ်ချောင်းကိုကင်ထားလေသည်ဘာကိစ္စလဲမောင်ကျွန်တော်မနှင်းနဲ့တွေ့ရင်လို့ပါခင်ဗျာမနှင်းကကျွန်တော်ရဲ့အမနှဝန်းခွဲတော်ပါတယ်ဩဟုတ်လားမောင်ကဘယ်ကလဲကျွန်တော်ဇာတိကပြည်ပါစစ်ထဲလိုက်သွားပြီးတဲ့နောက်မောင်ရွှေလေးသည်ရှေ့သို့မဆက်ပဲစကားကိုရုတ်တရက်ဖြတ်လိုက်လေသည်မတည်သောလူချင်းတွေးဆုံစကားပြောဆိုကြသည့်အခါတယောက်ကိုတယောက်ဆောင်းပါးရိတ်ချီကြီးကအ깨ခတ်တတ်ကြသည့်အတိုင်လူကြီးသည်အတန်ငယ်အသင်္ကာမကင်းသောမျက်လုံးများဖြင့်မိမိအားကြည့်နေသည်ဟုမောင်ရွှေလေးစိတ်တွင်ထင်မိ၏မိမိ၏အမဝန်းကွယ်မန်နင်း၏ယောက်ျားချမ်းရှင်ဖြစ်ဟန်တူ၍ရှမ်းပေါင်းမီအနက်နှင့်စွတ်ကြဲအင်းကြီးလက်ရှိကိုဝတ်ထား၏လူကြီး၏မျက်နှာမှာထိတ်ဖက်တွင်ကားနေရာမှာအောက်ဖက်သို့တဖြည်းဖြည်းရှူး၍ကြဆင်းသွားရာနှာခေါင်းမှာအတန်ငယ်ရှိသူငေါထွက်နေလျက်ရှိသည်ဟုထင်ရ၏။ဒုဖြစ်ရကမိမိမြင်ဘူးသမျှယောက်ျားတဲတွင်အယုတ်အဆိုးဆုံးလူတရားဟုသတိပြုမိလိုက်၏။ဒိုအချိန်၌မနှင်းကိုယ်တိုင်ခြံတကားအနီးသို့ရောက်လာပြီးဖြစ်၍မောင်ရွှေလေးဖြစ်ကြောင်းသိတင်တဲ့တပြိုင်နက်အံ့အားသင့်ကခိတ္တမျှကြည့်နေပြီးနောက်တကားဖွင့်ပေးလေ၏။
ဟဲ့မောင်ရွှေလေးပါကလားမင်းဘယ်ကလာတယ်လဲလက်ပန်းကလာခဲ့တယ်မန်းနေကျွန်တော်ပြီးသွားမလို့ဟာလမ်းကြုံနာနဲ့ဝင်လာခဲ့တာပဲမန်းနေတို့အားလုံးမာရဲ့နော်အေးအေးမာကြပါတယ်မန်းနေဒီမှာရှိတယ်လို့မင်းဘယ်သူပြောတယ်လဲလက်ပန်းဘူတာမှာပြီးကကိုထွန်းရွှေနဲ့တွေ့တာနဲ့မမနင်းတို့ပရိကုန်းမှာပထမနေတယ်အခုတော့ဝက်ပုတ်မှာရှိတယ်လို့ပြောလို့ကျွန်တော်လည်းမတွေ့တာကြာတာနဲ့သတင်းမေးပြီးလိုက်လာတာမမနင်းရဲ့အေးကွယ်ဝမ်းသာတယ်လာလာထိုချိန်၌လူကြီးသည်မြင်းသောများရှိရာသို့ထွက်သွားလိမ့်ပြီမမနင်းကရှေ့ကသွားသဖြင့်မောင်ရွှေလေးသည်နောက်မှလိုက်ပါသွားလိမ့်၏ခြံစည်းရိုးအတွင်တစ်ဖက်တစ်ချက်၌ကအိမ်တန်းလျားများသဖွယ်ဆောက်လုပ်ထားသည့်မြင်းသောများရှိ၏မြင်းသုံးလေးကောင်မှာခြံကြီးအတွင်း၌ပင်ကျိုးများဖြင့်လှန်ထားသည်ကိုတွေ့ရလေသည်အိမ်တစ်ဆောင်အနီးသို့ရောက်သောအခါအသက်40ကျော်50ခန့်ရှိမိန်းမကြီးတယောက်သည်လက်ဆွဲမှန်အိမ်တစ်လုံးကိုကင်ကလမ်းပြသဖြင့်မန်းနှင်းနှင့်အတူမောင်ရွှေလေးသည်အိမ်ထဲသို့ဝင်ရေးလိုက်သွားလေသည်အိမ်ကလေးမှာ3ပင်2ခန်းပြင်ကင်းသွမ်မိုနှစ်ထပ်အိမ်ကလေးဖြစ်၍အိမ်တွင်း၌မျိုးဆန်သောအိမ်အောင်ပရိဘောကများစွာမရှိဘဲဧကန်းတွင်ရိုးရိုးကျင်ကလထိုင်လေးလုံးသပွဲဝိုင်းတစ်ခုအပေါ်မှထွန်းညီထားသောရေနံစီလာတာမှန်အိမ်တစ်လုံးသာရှိ၏။ဧကန်းနောက်၌ခြေရင်းကောင်းရင်တစ်ဖက်တစ်ချက်တွင်အိမ်ခန်းနှစ်ခန်းရှိ၍အလယ်၌နောက်ဖွေးမိဖို့သို့သွားသောလမ်းရှိလေသည်။မန်းနှင်းသည်မောင်ရွှေလေးအားဧကန်းရှိကလထိုင်တစ်လုံးပေါ်တွင်ထိုင်စေ၍မောင်ရွှေလေး၏လွယ်အိမ်နှင့်လက်ဆွဲတည်အိမ်ကိုထောင်းတထောက်တွင်ချထားလေ၏။ခြံဝင်းတကားမှကျွန်တော်တွေ့ခဲ့တဲ့လူကြီးစကားမဆုံးမီပင်မန်းနှင်းကဖြတ်၍ဟုတ်တယ်အဲ့ဒါမမနှင်းယောက်ျားဥချစ်တောင်းဆိုတာပဲအသက်တော်မမနှင်းထက်အများကြီးကြီးရပေါ့သဘောကောင်းပါတယ်မောင်လေးရဲ့ဟုတ်ကဲ့ဓာတ်ထက်မင်းထမင်းစားခဲ့ပြီးပြီလားဟုတ်ကဲ့ပြီးခဲ့ပါပြီကျွန်တော်ပဒီကုန်းကလေးကစားလာတယ်ဖြစ်မှဖြစ်ရလေကွယ်အလကားပဲစားလာတယ်ဒီမှာမမနှင်းတို့ရှိတာအသိသားနဲ့အိုးကိစ္စမရှိပါဘူးမမနှင်းကလေခြံထဲမှာမြင်းနေအများကြီးမွေးထားတယ်နော်အေးဒီဟာကသူ့အလုပ်ကိုကွယ်မြင်းနေကိုဖောက်ပြီးရောင်းတယ်သူကအင်မတန်ဝါသနာပါတာပဲကောင်းပါတယ်မမနေရဲ့ဒီအလုပ်ကအင်မတန်ဝင်ငွေကောင်းတဲ့အလုပ်ပဲတကောင်ဆိုရင်တော်တော်အဖိုးရပါတယ်တခါတခါဂျပန်စစ်ဗိုလ်တွေလာပြီးနှစ်ကောင်သုံးကောင်ဝယ်သွားတာပဲနို့ပေမဲ့ဒီအလုပ်ကိုမမနေသဘောမတူပါဘူးကွယ်ဒီပြင်ဟာတခုခုရောင်းဝယ်စားရင်ကောင်းတာပေါ့မင်းကအခုဘာလုပ်နေလဲကျွန်တော်တော့စရေးပဲလုပ်နေတာပဲမမနေရဲ့စစ်ထဲကထွက်လာပြီးတဲ့နောက်လက်ထဲမှာအရင်းကြီးကလည်းမရှိတော့ဖြစ်ကြတဲ့ဆန်ဆင်းလုပ်နေတာပဲစိတ်ကပါလာတယ်တော့မဟုတ်ပါဘူးအေးပေါ်ခက်ပြက်ထဲမှာကြာပန်းပေါ့ဟောအခုကြီးတော်ပြန်လာပြီမန်းနှင်းသည်အိမ်ထဲသို့ဝင်လာတော့ဥချစ်တောင်ဘက်သို့လှည့်၍နှုတ်ဆက်လိုက်ပြီးနောက်မောင်ရွှေလေးနှင့်ဥချစ်တောင်တို့အားမိတ်ဆက်ပေးပြီးလျင်မောင်ရွှေလေးမှာမိမိဖခင်ဘက်မှဆက်လျင်မောင်နှမနှစ်ဝင်းခွဲတော်ဆက်ကြောင်းအင်္ဂလိပ်လက်ထက်ကစစ်ထဲသို့ဝင်ခဲ့ပြီးနောက်အိန္ဒိယသို့ပါမသွားဘဲယခုလက်ပန်းတွင်အုတ်ချုပ်ရေးပန်း၌ဆက်ရေးအလုပ်ကိုလုပ်နေကြောင်းပြည်မျိုးရှိမိသင်ကဟာများထံအလဲပတ်သွားရာတွင်လမ်းကြုံသဖြင့်သတင်းမေးကဝင်ရောက်လာခြင်းဖြစ်ကြောင်းနှင့်ဦးချစ်တောင်အားပြောပြလျက်ရှိလေ၏တွေ့ရတာဝမ်းသာပါတယ်မောင်ရွှေလေးကဲထမင်းစားကြမယ်မနေ့ရီပြီးတော့မှစကားပြောကြတာပေါ့ဧည့်သည်အတော်ပါထမင်းပြန်ပါကွယ်သူစားခဲ့ပြီတဲ့အကိုကြီးရဲ့ဟုတ်တယ်ကျွန်တော်ပရိကုံးကစားလာပါတယ်ဒီလာတာဒီကြမှာစားပေါ့ကွယ်ကဲဒါဖြင့်လပိတို့ဘာလို့လောက်ကြတော့မတ်ထဲကိုပြင်ပေးပါစေဟုတ်ကဲ့အကိုကြီးထို့နောက်နောက်ဖေးမိဖို့ထမင်းစားကန်းတိုင်းအင်ရှင်များထမင်းစားကြလျာအစေကန်းတော်ထဲသည်လပိတ်ဤချမ်းနှင့်ပဲကြီးတော်သောထဏံများယူလာပြီးလျင်မောင်ရွှေလေးဤစပွဲ၌ချထားလေသည်ထမင်းစားတော့ပြီးတော့အခါဥချစ်တောင်းနှင့်မနှင်းတို့သည်အပြင်ဧကန်းသို့ထွက်လာပြီးလျင်မောင်ရွှေလေးအားစကားသမီးပြောလျက်ရှိကြလေ၏မင်းစစ်ထဲလိုက်သွားတာမမနှင်းဖြင့်တစ်နှစ်လောက်ကြာမှသိတယ်ရန်ကုန်မှာနေတယ်ပဲအောက်မိတာဟုတ်ကဲ့ရန်ကုန်ကနေပြီးတော့လိုက်သွားတာပဲတိုက်ရခိုက်ရသေးလားမရှိလာပါဘူးမမနေနေကြားမှာတခါတော့တောသဘုံနေတဲ့တိုက်ခဲ့ရတယ်မပြောပါတော့ပါဘူးဒီနောက်ဘာမှမကြဘူးဂျပန်ကလည်းစစ်ချင်ညာရောကျွန်တော်တို့ရန်ကုန်ကပြန်လာပြီးတော့ရန်ကုန်ကနေထုတ်ခဲ့တာပဲမင်းကထွက်ခဲ့ရောလားဟာထွက်လို့ပဲရမလဲမမနေရဲ့ကျွန်တော်တို့စစ်တပ်လက်ပန်းအယောက်မှာတငယ်ချင်းနဲ့အတူထွက်ပြေးတာပေါ့ဩဒါဖြင့်စစ်တပ်တွေကထွက်ပြေးလာတာပေါ့ဟုတ်ကဲ့တက်ကလည်းပြတ်တော့မဲ့အတူတူမထူးတော့ဘူးဆိုပြီးကျွန်တော်လည်းကင်းစောက်ကြတဲ့အလှဲ့မှာတခါလေးလစ်ခဲ့တာပဲအကိုကြီးရေမင်းတို့ကိုလိုက်မရှာဘူးလားလူယိုသေးုံလောက်တော့ရှာမှာပေါ့အကိုကြီးရေဂျပန်တက်ကလည်းရန်ကုန်ရောက်ဖို့နေလာတော့သူတို့လည်းရောတော့ပါဆုပ်ရတာပဲဒါစီကမြင်းတက်ဖြင့်မြင်းနေတောင်အားလုံးမယူနိုင်ဘူးတချို့တစ်ဝက်လောက်ယူပြီးကိုဖျောက်သွားကြတယ်လို့ကြားရတာပဲဒါဖြင့်မြင်းနေဘလို့ဖြစ်ကုန်လဲ
ayah dari leuya yujar apa agujiye. Teka mengau ni neture he. Mengau tu sekarang ko jala ya di ni depan ni ucap tau ma. Nasuinga melu melapuga, siapa wenza tuan melia si lei. Piao ma piao balik agujiye. Teka cahre mengi lepo. Bah mule ko. Amuro jenole kongkong ma piao dapu agujiye. Nobi me emetan ayah mangkau ne arah muri ne tuware. Ibo ko. Aku ke maro. Wei sekarang ngam ini ko Wei lam yule, Australia yule, lepas si Griffin yule, amu amu kau cara apa? Tapi me do mama canggah yaro mienza di abya amu seba ye lu, seba bersih le. Tino amu tuan ada mamu, English ale turut tungsan time papaya nangan lagi kau apa? Takkanah ata janda sura janda maro mienya betalu alam aje si apa? Aku canggah aku dia mienya ko bamu ri le. Miao gao ni mahu babu kue, jangan ye juri po. Nobi me agoji ye bo piu sura mieni garo. Aka tapi na miao ne dekane tu barre. Takolo susu piu jibe. Aka tapi na sura ka miao apian tetia lau lighte miao deka po. Napiano mau shui ligu piau me. Hoge cira po. Cenole mien caw nama lebi me wasanaro nenek si barre. Eh, dilo sura agoji ka tapo cara po. Eri bau piu sura akang jigaro, agoji ya aje dobe he. Lale labi dago kamya. Manendi, mau cuy le itu ayah aku ensi naibin pinsen beli. Mau cuy le ma, minggu alian wadana mabado le, ensi i dago titi atai. Wadana bahan saunle si gele di. Itu pih uce tau ne mau cuy le rodi, nyesetan naib todi ati zaka kaunle si jali. Naya tonya mada ne mihu lepa jau lage do mau cuy le di. Telah mea jaga lebi. Yau bi di ni saya kan jatuh akan ai ucap tahu di. Mimi I kosa mea mea ko cishu sao sao yang. Mau shui li ah tu yakin ga ya si ke do la za atain piye ngayang ke ya. Mau shui li ga le to bo du lakhan lai I. Yen ke do lakhan lai chen ma. Sui miu ne ba la to lu ye diya otwa. Mimi ya ato adan kiyu sai di. Ama wangwe diyao ni adu ne ya chen ma. Mi do bin piase. Mimi I po wa ki yi zin nai. Kosai canda muka penai lemi hu yang di tepian tercau. Saya lalu dua mabio bay tepian tercau, lakukan lagi pih beti. Mangsui le yau si do aje nai, mian kang tungsi jokan siya, mian ma sese kang kan siwe, mian gali tungang si. Jam mian mian ma, tasa mian lagi mian pih we, abian apian bay mian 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 pih jali di. Uce tangdi, mian mian gu jisu yang lungang ayau tai we, kalau tungang doga mian ye pih ya pilih, mian ma ne ayau doga. Nai nai jen, ye chu asa jui jen lo ko piu lo ya li di. Aung shui li ga mu, miu miya tu tuay yao ka miya miya adwa si miya wai chan ya jen. Miya miya nama jen pi ka, siya wai ni si tu jen. Asa jui jen lo ko piu lo ya jen ni. Yang pa yang ka, miya wai du miya si ya tu lai lan sa sa jen. Jui mi miya tang khan jen, sa di lo ko uche tang ko za sang yue ya yi. Aung shui li di, man ni a ke min di a bien, uche tang wu le jie du xin diya hu tabo ta ka. Logo kopi yang pi logo yang sangat ini. Takade yang ucap tahu di, atau nyata memu kau mian wayan, nyai nyai ni kiri tua daya. Tua dua nai mau cuci lepas minci su cuci mui tu mian apolin, si man ucap kaya lidi. Toto, kanjeng madi mika tu pandila awmi mati, abah cawang mianga pibol lagi lidi. Tane tane teman wayan, mana? Mau li, mama ru amanane no, sada sa, hubioga. Jadahin kau tema, adakah terpakau? Soalnya kau ini mahu cuci lagi teman bagian itu tepi. Takkan kami jadah ke ucap tahu di bagian ini mah teman kau yang kau awam sahwe, jinpi lajang pioka teman boleh mah terdah lagi. Tapi ini le mahu cuci lagi, adui tahu yang kisah terkuning pounde mewu kiri tua misa dina, suci hawa terhego kanga, ye cuci naupi kian tu wen lagi. Toka mama nengah, hey mahu cuci lagi. Mie leh mami beri niu meno, ye cobi mami ada, mami enggigo mama potalai me, hu piala ya, uce tau di, enggau yang dega go jangan ne peka, mido go mian dega ma piala, enggi itu tua tua di go ne asalau men review milai jali di, aida meseria si mianga, uce tau iye ne re, tapa apa pibawi laro handu i, toh cima sahui uce tau di, mau cuci le aporin asai pada mialu mianpin cishu ne dega tu tenya i, mana mamu. Takade yang mahu cuci li atau nasi wayi mayi mian wanga, dua wayi cuci wayi ni dah i. Mana abonai ucap tahu apa mu mian di le, tapi dia cah isam macam yang lajau mahu cuci li dri pumi i.
อีโดเพียงปัตมาในเปียวมวยเวกองตะยังยังเทมักเขตตัวมังชวยลีอีบัวขี่ด้วยอนาอุเชอเยี่ยงยาวตั้งยี่ลาโรอีแต่ในตอนนั้นอุเชตองดีปรีกงตัวกิสาตะคุณเนี่ยตัวยาวยามังชวยลีมาเอ็งอุกันหนุ่ยมีใจมีอัตเทิดหาตัวปีโรโกตัวเต็งเชนเลียสีเบย์มันเองอาหมูเอ็งเชกันหนุ่ยเดียสีเลียสีเลยดียักเองอาโกลงกูบ่าวอาเพียงละกาอตาอีอาเพียงละกาจีชูเวกองตัวมันเองดี ยังคู่ข้าในมูอดอแดงเป็นเจ้าอยู่ตัวอยู่มีมักกาจีเลนดอมยาลุมยาดีเลยโอ้ไม่ตัวดอตัวเองก็สังวาแต่ข้าเดียร์ไม่ยิ่งจะมีอะไรกูไปมีอะไรดีมังชวยเลยดีเอ็งสิ่งตัวเช่าอยู่ละกี้มามาเนี่ยใส่มาฉันตาบูสระจันทร์ที่บาร์เลยมามาเนี่ยเอ้ไม่เท่เนี่ยทำไมมังชวยเลยเอ็งแม่นอดาฮะจันทร์จังพี่อะไรไปมามาเนี่ยมาฮบูมาฮบูมามาเนี่ยใส่มาฉันตาละคู่มามาฮบู จ้าลาบีอแม่นอพามาวันนี้ยามชีบูมามาเนี่ยกูดูไปไปรู้เลยพี่อ้อยมาเอามามาเนี่ยแม่ประตูมามาพี่อ้อยเนาะใช่ชาบยาดีมาวันนี้จันน้องมาพี่อ้อยบ้าบูใช่ชาบะมามาเนี่ยตู้เนี่ยนี่อะไรพี่อ้อยเทนดะล่ะปัตมาโรเทมีเดโนบีเมอคูโรตู้จังตียาลูมาเทนอบูแต่นี่มามามาเนี่ยใช่มาฉันตาบ้าบูตากาโรเลนเนี่ยมีอาสุรติลูกบ่มามาเนี่ย ลูกอาจีมามามาเนี่ยเดียวเทศีดามาหูบาบูดีลูกใส่มาฉันตายอะไรเลี้ยงไม่อะไรดูเนี่ยดีบ่าวตู้อาจารย์ก็ไม่รู้แค่ขมิดเลยดูมองน้ำมาเจียมหลุมไม่ได้เนาะจันนโรตู้ก็ตีตัวมันจ้าบูตู้ใส่ตัวรากูเลยมันใจผู้ตู้หาอามูยากูเลยมันใจผู้พี่รออามาโรประตูมาพิวมิมิมุสุดลูกบ่าวมังชวยเลยเอ๋มามาก็อินามาพิวเจียมาบูปัตมาเนี่ยบ่าวเลยรู้เป็นเมื่อปีกงาอิงาอเมจิกาเนยอนยาอยู่ไต่ตรงลีรอ อาณาบีปามีดาบากวยหูมาปอลีถ้าเธอไม่พอละตู้ใส่ตัวเลยมาใจผู้ตู้อมูยาเลยมาใจผู้พี่รอพามาใจได้สิเดี๋ยวเลยมามาเนี่ยไม่รู้มาพี่ว่ามาเป้ตู้มีนาจีจีอะไรจะตีไม่ใช่บ่าวมามาเนี่ยไม่มาพี่ว่ามังชวยเลยตู้มีนาก็พานให้ตู้เลยมังชวยเลยดีไม่มีเทมินเจ้ากูพี่ว่าอะไรเงี้ยก็มีละแต่ขณะมีตัวเวสเซนซาเลียสิเลยดี มามาเนี่ยอามานานเนี่ยไม่ใช่เทมาชีดาพี่อ๋อซะตู้มีนาจีอะไรพานให้ดูเลยจะน้อยใช่เทมพี่อ๋อมาพี่มีเนี่ยดูเรื่องรถเนี่ยฮึเขาด่าบอกว่าที่ลูจีก้าเอ็มแตนชูเซนเนี่ยลูจีเดียวไปพูดตัวอะไรสิเลยยังเป็นยานเนี่ยเลยเอ็มแตนพี่เจ้าเนี่ยแต่ช้าลูมามาชีเลยยังไม่รู้เรื่องตัวมาชีเลยอุบามาสู้จ้าบาดูกว่ามีเนี่ยพี่อ๋อเลยสักการ์ตูน่าเลยเลยเขาบ้ามาละมามาเนี่ยเอ้ย มามาเนี่ยเลยปัทมาเราไม่ยอมมีบุบบ่มีนี่พี่อะไรสักการ์สุระลูเนี่ยลูเจนเอเยเกตีตัวมีนี่เอเยเกโกตัวอาลุนตีเลยมีนี่หาตัวพี่อะไรสักการ์กูอาลุนน่าท้องเลยแต่ไอ้สันสุระก็ตะเคียงกูรอเชื่อเสียไม่บ่ถ้าเรามาฆ่าบุมังชวยเลยอาจารย์สิเลยตัวตะขาเอเยต้าวลาโรก็มามาเนี่ยกูพี่อะไรมันเนี่ยไม่งามยันนะกูเสียใจจังบ้านเนี่ยตัวเดเลยเลยที่เรามามาเนี่ยเลยมาพี่อะไรด่าเนี่ยบ้ามามาพี่อะไรแต่ที่ยังกูร้องพี่อะไรมาอาณาบุกเอา
phiu mien nan ne tu de lo ye de lo mo de lo pyo lai de di lo tu ga ba pyo de le ti la tu mien nan ha mien ne ma tu be ni ma la de tu ha a yin bwa ga mien phit khe de de bo phiu ne taw nyi ko to khe te de de da chaung tu ha mien ni lou de mya na le bi mien ni ga le tu ko pyan chit de de pi lo naw that tu ga pyo de de tu de yin naw bwa ma mien me pyan phit ya me de tu lo ni yaw ga a yin bwa haung ga nyi ko to khe bu lo tu de yin mien phit me Bao Piu de yin Bao Piu ha lu bian pian mei de. Chu zan lai de ma ma ni ye. Bi ro di zaga go tu mu la de kha cha ma pyo de. A mu pi twa yin blo ma mei lu ma ya do bu. Tao go tao de da la. Tao de de lu do ma hou ba bu kwe. Ta kha da le tu ne a lou pho kai ba a ya chi haung ji dui ba ri twei lu paung tin song ne kha myo da lou tat da ba. Di lu so yin no to ba de ma ma ni ye. No be me a ri lu mu la de kha cha yin le thu aung tat de kwe. Mei mei yao keng gali duen bai, takha dali aung lu nai lai nien lai jaya ra piyo mani ba nero. Da ta akhu lu dain su yin, chano yao ya pao ya, toa jino ra bai mama ni. Di lu le malu ba ne ong kwe, mama ni ngu diyao de piyata ke rum lu la. Maung shui li di, da zong di yao gu nan ne zwa sen za ni piti ke du si li di. O, da ta mei ngu dhu piyo a o me, mei te gong ngu toa re ni rung a, ni le yi chu bi lu, do te po bi de awi di, mama ni ngu lai me su bi ro in si twa la ma. Bobby, who are means on the cagani, Mendogo, do no dine, pure be twalabi,
妈妈呢？我阿爹来开多啦，别个。谁个拉本地个？我老呢阿爹也路大，大大也罗嘞，刚刚路不过。好的，妈妈呢？阿姑妈妈呢？表妈在那里查米嘞。宝贝啊，在那过来面马片，老弟几小，多几片比蛮便宜嘞。面在里查喏，毛学嘞。宝贝，那个面老黄没干嘞喏。宝贝啊，银行呢没丢。好的，阿爷侬阿姐呀啦，妈妈呢？我一没当吃的，妈妈呢？我对不地不得老大呗。阿哥提了皮带，爬楼来提了。没得哟。阿哥几个多年阿哥毛你的毛啦，他将都家来毛拿包过。阿哥几吃人都家吃的，阿哥几毛人都家来毛呢。阿哥几表哥的在那包娃嘛，六片没收啦。妈妈那片用钱拿呗，都得看阿六哥对提了呗。对，俺我家搞拿呗，妈妈呢？好，一些个高档家来去，阿哥几偏拿呗听呢，朝那一张土壤嘛呗。我吃当要拿到钱嘛。那晚票票是那边票员，某个来了的婆婆家里是的片，每个面板托你在票那边。明天啊，刚包呢，包二姨个等于大便闹，七楼你这台个背影。阿哥子，也抽包红啦，比着他们苦逼没哩。我嘛傻不，不离个我傻了嘞。这有啥嘛？乌通半夜坠落，奶奶倒开也得嘞嘿。好，阿哥子啊，楼那边没。毛学嘞，来。我个对比着，应该那个不拉格拉台子个保障。头看明年的毛血来了的，有些党啊，这怕的确是对比些，不拉格拉台子也都保障了。明年的，有些党啊，在交个大爷衰败比脸，有也做一刻比脸死。这个那年的保票啥刚刚啥也拉黑毛血来，啥把这个过去？办这个个保票个那也了，那把这个过去？这下面的个。通常呢，三毛我内边的，高呢，因为买路面，俺们始终拉低的啦，没拉不过去。帮这个路的，这个呢拉不表他了，把脚没拉巴嘞。Hello， 慢点，先过去。好哩，把那个奶奶套被子，谁也进不能洗的啦。洗的这过去，这块大没呢？宝贵，大山绵绵。Hello， 奶奶，好哩，把个奶奶熬哪里去？明年的，谁的跨过右边边脸，有些党啊带里啊，毛学那个昂到你啊个，阿大爷那片头边脸是，昨天个那片眉部干的老秀脸是，有些党的，那边的车车边那，阿等个年夜多里，昨天那里带开里啊，一年的干面个边，等等东西多里，明年的毛学里头的，有些党啊右边边头脸是假的，都是人。边上座黑来座保镖一黑蛋个加来呀！我接当地面楼面个做美个，阿在边座修理些呀嘛！保镖，阿哥子在干么表那里？毛没？我断没？断没？哦，阿哥子个嘞，我好大的表那边没，别个断嘛嘞？奥来的皮门呢？门呢皮啥来哩？阿哥子在打路，都。你要是老皮内太阳嘛，有些当地，这前面高于头来平脸，面楼面包都两一只大个，人一大里着伊。保镖个一边拍马，这车黑来边里伊。明年的，有些当一面那个欧弟个，没洗着不忙里耶，阿哥子一旦没洗着不，懒得家。好改了，好改了，好怕嘞乖。明年的，我有联系呀，忙水里个，有些当啊对面三级。我这到嘛，阿达没洗着去。好的，妈妈呢？没洗着不？撇嘛撇下里边，面没面拢呢，妈妈呢？明年呢，毛水里头的，那边嘛没得一个老古几年家伊。在酒里啊，刚爱在家里这边，我这到一面那嘛，面一面那呢，不远住那里。阿家面面嘛，豆豆面嘛，老百姓里的一转嘛，保镖的，在老早黑里啊，上那干嘛没到过？老底片进来做朋友出来比闹，不然把我们刚表个，恩人都继续联系了。妈妈奶奶毛学来了个面道看，大面个皮个，脑壳个小脸，这嘻嘻咪咧系列的。毛学来的，这种的也没表白，先把妈一定沿途他比的那几个帅有表脸。干乖，地老的俺老些背下来讲，恁得看恁都大背着，胡说个，保镖个别来了的。既然的。来宾个提满了面积的，来宾个三张个，早些是官兵都二黑边多来的。昨天那个，连那木面也三多被撇呀，
အရှိလောကဒတ်မှာတချမ်းပဲလာကလေးပင်တစ်ပင်များကြားမှာပေါ်ထွက်စပြုလေပြီ။ဘောပြူသည်လယ်ဝင်းတွင်ကြည်စံထိမှန်သောတံရဖြင့်မြေပေါ်တွင်လူးလွန်းလျက်ရှိ၏။လက်နှစ်ဖက်နှင့်ခြေနှစ်ဖက်တို့သည်အလယ်သို့ဆူယုံကတဆန့်ဆန့်ရှိနေ၏။မှုံမွားသောလာရောင်အောက်တွင်ငွေဖြင့်ပြုလုပ်ထားသောမြင်းရုပ်ကြီးကဲ့သို့ရှိနေ၏။ရင်းကဲ့သို့ဘောပြူအသက်ငင်လျက်ရှိစဉ်မန်နင်းကအလံတကြားအော်လိုက်သဖြင့်မောင်ရွှေလေးသည်ပရင်ပေါအပြင်သို့ကြည့်နေရမှအခန်းအတွင်းရှိအလောင်းကိုပြန်ရိပ်လှည့်ကြည့်လိုက်မိ၏။ထိုချိန်၌မနှင်းရောမောင်ရွှေလေးပါအံပွဲတရေထူးဆန်းလာသောအဖြစ်အပျက်များကိုမြင်တွေ့ရ၏။ကလထိုင်ပေါ်တွင်ငိုက်ဆိုင်ကြလျက်ရှိသောဦးချစ်တောင်း၏ဦးခေါင်းများသည်မတိမတာလှုပ်ရှားလာလျက်မိနေသောမျက်လုံးများသည်ပွင့်ရည်လာပြီးလျှင်မျက်တောင်များခတ်လာလေသည်။ထိုချိန်၌ဘောဖြူမှမသေးမရှင်ရှိနေ၏။ဘောဖြူ၏ဝိညာဉ်မှလွန်ခဲ့သောတမနစ်ခန့်ကအသက်ထပ်သွားသည့်ဘဝဟောင်းမှအကိုတော်ဆက်ခဲ့ပူးသောဦးချစ်တောင်း၏ပူနွေးလက်ဆက်လျက်ပင်ရှိသေးသည့်ကိုအတွင်းသို့ဝင်ရောက်လာခြင်းပင်လောမပြောတတ်ပေ။တိုးရှိစဉ်မောင်ရွှေလေးသည်ပရင်ပေါက်မှအပြင်သို့လှမ်းကြည့်လိုက်ပြန်ရာဘောဖြူသည်လည်းအသက်ငင်လျက်ရှိရာမှတစုံတရာမဖြစ်တကဲ့သို့လူးလဲ၍ထပီးလျင်ပရင်ပေါက်စီသို့ပြေးလာလေ၏။ထိုအခါမောင်ရွှေလေးသည်ဘောဖြူ၏လက်ဝဲလက်ခုံကြားအသေးရှိရာတက်တဲ့သို့ချိန်ပြီးလျင်ရိုင်ဖယ်ကိုနှစ်ချက်ဆင်းရည်ဆွဲလိုက်လေသည်။ဘောဖြူသည်နေရာ၌ပင်ပုံ၍ကျသွားပြီးနောက်မလုံမရှက်တော့ချင်။ဘောဖြူလဲကျတည်ဆုံသွားသည်နှင့်တပြိုင်တည်းဦးချစ်တောင်း၏တစ်ဖြက်ဖြက်ခတ်လျက်ရှိသောမျက်တောင်များသည်ရုတ်တရက်ရက်သွားလေသည်။မျက်လုံးများပြန်၍မှိတ်သွားပြီးနောက်ငြိမ်၍သွားတော့၏။ထူးဆန်းသောအဖြစ်အပျက်များကိုတွေ့ရသောမောင်နှမနှစ်ယောက်တို့သည်ထိုအခါမှသတိကောင်းစွာရပြီးလျှင်ဦးချစ်တောင်းအသက်ရှိစဉ်ကပြောဖို့သည့်အကြောင်းအရာများကိုပြန်၍ပြောဆိုကာအံအော၏မဆုံးနိုင်အောင်ရှိကြတော့လေသည်။အာသူဘကိစ္စနှင့်မောင်နှမနှစ်ယောက်ပင်အတော်ကြီးကြက်ဆောင်ရွက်လျာဘောဖြူ၏အလောင်းကိုလည်းဦးချစ်တောင်းတင်းချိုင်းကူနှင့်မနီမဝေဝတ်ပုတ်ချောင်းတောင်းကုန်၌မြုံနှံကြလေ၏။ဂျပန်ခေတ်တစ်ခေတ်လုံးမောင်ရွှေလေးသည်အမားနှဝမ်းခွဲမြတော်ဆက်သောမနှင်းနှင့်အတူလောက်ကင်စားတော့ခဲ၏။မြင်းများအားလုံးကိုတခါတည်းရောင်းချပြီးနောက်ဝါကုန်းနှင့်ချီတဲလုပ်ငန်းကိုဖွံ့ဖြိုးစွာလောက်ကင်ခဲ့ကြလေသည်။စီကြီးပြီးသည့်နောက်အင်္ဂလိပ်များပြန်၍ဝင်လာသောခေတ်သို့ရောက်သောအခါသွေးသားဝေးလာသောသူများမှာတင့်မြတ်စွာအတင့်အတယ်နေထိုင်ကြကြောင်းဇာယေသူထံသို့သတင်းရောက်ရှိလာလေသည်။ဆရာကြီးတကုံရွှေများရေးသားထားတဲ့လောင်လန်းသပွဲဝင်းကျင်တွဲဆိုတဲ့ဝတ္ထုတိုလေးကိုဖတ်လို့ပြပါပြီ။အားလုံးပဲညပုံမြင် channel လေးကို follow and subscribe လုပ်ထားဖို့မမေ့ပါနဲ့။အားလုံးနဲ့နောက်ထပ်ပုံမြင်တွေမှာပြန်တွေ့ကြပါမယ်။